ညီမတို့ဒီဇက်လန်တွေရိုက်တဲ့အချိန်မှာအများကြီးခက်ခဲရှိရပေါ့နော်ညီမတို့ပထမဆုံးရိုက်တဲ့ဇက်လန်တွေကဇက်ကတစ်မျိုးပေါ့နော်တကယ်တမ်းရိုက်နေရင်းနဲ့မှညီမတို့ရိုက်ကူးရေးမှာအခက်ခဲလေးရှိလာတယ်ရှိလာတဲ့အချိန်မှာဟိုဇက်လန်ကိုပြောင်းလိုက်ရတယ်ပြီးတော့နားချလိုက်ရတယ်ပြီးတော့ရိုက်ပြီးတာလည်းဇက်လန်ကတဝက်လောက်တိတိရှိနေတယ်ပေါ့နော်အဲ့မှာအကုန်လုံးစိတ်တက်ကြသွားတယ်ဟိုဖျက်ရတော့မလို့ဖြစ်သွားတဲ့အခါမျိုးကြီးလည်းရှိရဲဒါပေမဲ့အကုန်လုံးကဒီ producer တွေရောဒီ director ရောဇက်လန်ဇက်ညိုကိုမိုးဇော်ဝိုင်းတို့ရောကိုမိုးရံစုံတို့အကောင်းဆုံးဇက်လန်ကိုဘလို့ပေါ့နော် producer ဘက်ကလည်းငယ်ရင်ဘလို့မျိုးညီမတို့ channel ဆက်ဖွဲ့တွေ actor တွေဘလို့မျိုးအကောင်းဆုံးပြန်ပြီးတော့ run နိုင်မလဲဆိုတာပေါ့နော်သူတို့အကောင်းဆုံးစူးစမ်းကြရတဲ့အတွက်ညီမတို့နောက်ဆုံးဇက်လန်လေးပြောင်းသွားတယ်ပြောင်းသွားပြီးတော့ပြန်ပြီးရိုက်ကူးတယ်ညီမတို့ရိုက်နေနေနားချလိုက်ရတာပေါ့နော်အဲ့လိုမျိုးဆိုတော့ညီမတို့ရိုက်တဲ့အချိန်မှာလိုအပ်ချက်လေးအားနည်းချက်လေးတွေလည်းအမှားယွင်းလေးတွေလည်းပါကောင်းပါဝါလိမ့်မယ်ပေါ့နော်အဲ့တော့ကြောင့်နားလေးခွလွတ်ပေးကြပါလို့ညီမကြိုတင်တောင်းမယ်ချင်ပါတယ်ဟုတ်ညီမကာရိုက်တာကမပြောင်းသွားဘူးပေါ့ပါဝင်တဲ့ဒီမင်းသားတွေရဲ့ကာရိုက်တာလေးတွေပဲပြောင်းသွားတာပေါ့နော် frame ကတော့ဒီ frame ပါပဲဒါပေမဲ့ဒါပေမဲ့အရင်မှန်းထားတာနဲ့ကာရိုက်တာမတူပဲပြောင်းလဲသွားတာလေးပါပဲတခြားတော့ဟိုညီမကာရိုက်တာတော့မပြောင်းသွားပေါ့နော်ညီမနဲ့မထထထုံးကတော့မပြောင်းသွားပါဘူးဟုတ်ဒီ team ကရန်ကိုဟို family ပေါ့နော် team ဆိုတာတက်ကိုမိသားစုလို့ဖြစ်နေတာပေါ့လုံးဝဟိုလိုချင်တဲ့ပုံစံကိုညီမလေးတယောက်လို့သမီးတယောက်လို့ပြီးတော့မောင်နှမတွေလိုမျိုးစိတ်နဲ့ဒီ shooting နေမှာလိုအပ်တာတွေကိုဟိုတယောက်နဲ့တယောက်ဖေးမရင်နဲ့အကောင်းဆုံးဟိုပြီးဆုံးအောင်ရိုက်ကူးနိုင်ခဲ့တယ်ပေါ့နော်အဲဒါကြောင့်မလို့ team ဆိုတာတက်ကိုဒါမိသားစုဆက်ဆံရိုက်ကူးခဲ့ဇလန်တွဲလေးဖြစ်ပါတယ်အဲဒါကြောင့်မလို့ဒီဇလန်တွေမှာမှတ်တရလည်းအများကြီးရှိပါတယ်အခက်ခဲလည်းအများကြီးရှိပါတယ်ထွက်ရှိလာရင်လည်း23ရက်နေ့မှာလည်းအောက်တိုဘာ23ည8:45မှာလည်း MRT ဖုန်းမှာပြတော်တော့မှာဖြစ်တဲ့အတွက်ဆက်ဆက်ကြည့်ရှုအားပေးကြပါအောင်လို့ပြောချင်ပါတယ်ညီမတော့ရန်တော့ထရီထူမရှိဘူးပေါ့နော်ညီမကငငယ်လေးတွေကချို့တဲ့တယ်ပြီးတော့အတော်နဲ့ဦးလေးနဲ့မွေးစားထားတယ်ဆိုတော့အရန်ထရီထူထူခက်ခက်ခဲတော့မရှိဘူးဒါပေမဲ့ညီမဒီ character ချောစုဆိုတဲ့ character ပေါ့เนาะဒီအကျဉ်းအမြစ်ဖျားမှာပါဝင်တဲ့ချောစုဆိုတဲ့ character ကိုအကောင်းဆုံးပြပြအောင်လို့တော့သူနဲ့ live ဖတ်တဲ့အဝတ်စားစီရင်မှု make up တော့အကောင်းဆုံးတထက်တဲကြအောင်လို့တော့စူးစမ်းထားပါတယ်ဟုတ်အဓိကလက်ခံပြတဲ့အကြောင်းကတော့production က media 7လေညီမတို့ဟို media 7ကကိုယ့်ရဲ့မိသားစု production လို့ဖြစ်နေတယ် media 7နဲ့ပတ်သက်ပြီးညီမတို့လှုပ်လှုပ်ထားရတယ်လေအများကြီးရင်ကလေးကလည်းဆိုတော့လက်တွဲလာလဲကြာပြီး director လည်းဦးသားညီကလည်းကိုယ့်ရဲ့ဟိုအက်တာတော့ကလည်းတကယ်ဟိုတရုတ်အတူတူတွဲဖက်ပြီးတရုတ်ဆောင်ခဲ့တယ်ပြီးတော့ driver အနေနဲ့ရိုက်တဲ့ video ကိုင်းမှာလည်းညီမပါဝင်ပြီးတော့တရုတ်ဆောင်ခဲ့တယ်အခုဇလန်တွဲရိုက်မယ်ဆိုတော့ညီမအနေနဲ့ကိုယ့်ရဲ့မိသားစုတိုက်ရယ်ပြီးတော့ကိုယ့်ရဲ့အကိုတွေပါတယ်အမတွေပါတယ်ဆိုတော့လက်ခံဖြစ်ခဲ့ရိုက်ကူဖြစ်ခဲ့ပေါ့နော်ဟုတ်ကဲ့အခုအကျဉ်းအမြစ်ဖြားဇလန်တွဲဟာညီမတို့အော်တိုဘာလ23ရက်နေ့မှာည8:45အချိန်မှာပြသတော့မှာဖြစ်တဲ့အတွက်ကြည့်ရှုအပေးဆောင်မြော်ပြီးတော့ဝေဖန်ပေးကြပါလို့ပြောချင်ပါတယ်ညီမတို့ချစ်ခင်အားပေးနေကြတဲ့ပရိသတ်တို့တယောက်ချစ်စရာလို့ကျေးဇူးအများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုကျေးဇူးပါရှင်ပြည့်စုံပါစေ